တွေ့ရှိပန်းမြေအောင်ဆုံးမြတ်ခင်လေဝိဆောင်ရတဲ့စိတ်ဆိုတော့ရစွာအေးချမ်းနေတဲ့ခုဒီမြင်ဝင်တွေဒီရမတူအေးချမ်းနေတာဒါမှလည်းခုဒီမြင်ပြောင်းလဲမမြင်ရဲ့တကယ်ဆိုရင်များရဲ့ကြိုးတွေ့တဲ့ဘုရားဆောင်အေးချမ်းများသူငါပြောင်းရှင်မမိမိဘဝလေးတတူပြောင်းရှင်ရမှာလူများနဲ့ချာနာရရာလေးဒီရှိတာဒီဘဝတရားချိုးလင်းနိုင်တဲ့ရာတာယာအေးချမ်းစီမှာမြတ်တာလွမ်းနာတွင်ကျွဲတော်စုံမြေ Are you ready? Yeah. Kazola, Kawela, Vietnam weather. ဒီလိုနဲ့ချင်မတဲ့တွေ့ရှိပန်းမြေအောင်ဆုံးမြတ်ခင်လေဝိဆောင်ရတဲ့စိတ်ဆိုတာရစွာအေးချမ်းနေတဲ့ခုဒီမြင်ခွင့်တွေဒီရမတူအေးချမ်းနေ